2018년 1월 19일 그냥 말해 시대, 비록 인사나 말해 시대. 그래서 뭐 말이 가로, 티라브라 치게. 근데 꿀이 시하고, 되게 되게야. 땡겐다, 땡겐 수란에 빠져요. 그래서 티라브라 부라바라 말어, 시우. 땡겐다 수라가, 병원에 진술에 대배야. 내면 대배야라 보노. 렛, 뜨코네, 뜨코, 병원에 라레베. သင်္ကန်တာပြီးတော့365ရက်ပြည့်လို့ရှားသေးဘူးလို့တစ်ခုနဲ့တစ်ခုပြောင်းလာတယ်ပဲသင်္ကန်တာဟင်းဘာသာအလိုရသင်္ကန်တာကတော့တရားနဲ့မြန်မာပြဿနာတက်ပြီးတော့မြန်မာကရှုံသွားတယ်အဲ့ဒါနဲ့မြန်မာကောင်းဖြတ်ခံတာပေါ့တရားရဲ့လက်ထက်ကိုရောက်လာတယ်မြန်မာကောင်းကအောက်လက်ချလို့မရဘူး အောက်ချရင်ရေခံပြီးတော့မြေတွေပျက်စီးမှာဆိုလို့ပြီးတော့အပေါ်တင်မယ်ဆိုရင်လည်းမိုးတွေခေါင်ပြီးတော့မိုးမြော်မှာဆိုလို့ဆိုပြီးတော့ပြမကြီးအဲ့အူကောင်းကိုကန်ထားတာအဲ့ဒါနဲ့နှစ်ပြည်မှာရှိတဲ့တကူးကြီးတဲ့နှစ်တွေကိုတလဲစီတလဲစီကန်တာမို့လို့ပြောင်းသွားတာကိုသင်္ကန်တာလက်တကူးနဲ့လို့တကူးပြောင်းသွားတာပါဟောသင်္ကန်တာအဲ့ဒါကိုဘုမာကတော့သင်္ကြန်လို့ခေါ်တယ် ဒါတော့ဟိန္ဒူပေါ့နော်ဒါပေမဲ့ထေရဝါဒဗုဒ္ဓဘာသာမှာသင်္ကြန်ဆိုတာမရှိဘူးဒါပေမဲ့ဥစ္စာဘုမာနိုင်ငံမှာသင်္ကြန်လုပ်နေတာတော့ရှိတယ်ဒါတော့ဗုဒ္ဓံခေတ်ကအရှိခေတ်ဘူးတဲ့ပြည့်ပြည့်ပဲနရတရားပတိမင်းကြီးမိဖုရားဆောလုံးကိုတည်တံပြည့်တဲ့အဖြစ်အားသင်္ကြန်ကြောက်တယ်ဒါဆိုဥစ္စာဘာသာလုပ်တာလဲဆိုတော့နိုင်ငံတော်မြန်မြန်လောက်ကြဘူးဒါပေမဲ့ထေရဝါဒ၅နိုင်ငံ
Myanmar, Biro, Jalan Lao, Cambodia, Thai, Biro, Sri Lanka, Biro, Tami, Bien, Adan. Ah, I can't remember. You know, Mete Kuo, Jibe, Pian Biro, Kuli, she is. Who is it? The Mari Jaro. Ibrahim, second lady, Chogan Yodai. Don't you? Chosen, eh? My. ဥစ္စာပမာတွေမှာရဲကမစုံဘူးလေဥစ္စာပမာလားကြည့်လိုက်29ရက်နဲ့ကုန်တာရှိတယ်30ရက်နဲ့ကုန်တာရှိတယ်အဲ့ဒါကြောင့်၄နှစ်မှာတစ်ချိန်လတ်ထပ်ဒီနေ့ဆိုရင်ဝါထက်တယ်ပြောမှာပေါ့အဲ့ဒါ30ရက်30ထပ်ပေါင်းပေးရတယ်အဲ့ဒါကြောင့်ဥစ္စာပမာလားက ချောင်းဆယ်ငားရပြည်တယ်လေပေါ့အဲ့ဆိုတော့ကျွန်တော်ထေရဝါဒနိုင်ငံမှာနေတဲ့မြန်မာလူမျိုးတွေကဗုဒ္ဓဟောကြားတဲ့တရားတိုင်းလေ့ကျင့်တဲ့အချင်းတွေရှိတယ်အဲ့ဒါတော့ပူဇာစာပူဇာနေရတယ်။တကြံပြီးတကြံကာလမှာဘလောက်ပဲသူတို့ပျော်ခဲ့ပျော်ခဲ့နေဆက်တရားတွေကြားပြီးဆိုရင်အသက်ကြီးတဲ့ပုဂ္ဂိုလ်တွေကိုရေချိုးပေးတာပဲပြီးတော့လက်လက်ကျန်ပေးတာပဲပူဇော်တာပဲလုပ်တယ်အဲ့ဒါဥစ္စာတော
Mingla suraga mengan paban luna di sainya di di mingla. Makong de akuturi pe pyo bido. Kong de ayanri biye somdago mingla. Tasoni ate ne hongma. Makong de ayanri shike bubong shike le. Aku peso man ne temba. Makong de pe pyo bido. Kong de biye somsepo. Kong de kuturu logan de muro.무슨 무슨요? 내 대구 동로 동호 맹글라. 그러자 맹글라 대학원에 이제 대지대 보고들이고 보조를 시대. 그러자 무슨 뭐가 나빠지 보조 따대 보고니로 나빠니 보조 칸타대 보고 피어 조사고 로한테. 무슨 매생 갈라가 싸미로 대지대 보고들이고 보조 따보
မိဘတွေဆရာသမားတွေကသင်ပေးနေရှိတယ်။ဒါလည်းပဲမင်္ဂလာတရားတော်တိုင်းလုပ်တာပါပဲ။ဥစ္စာတော့ပူဇော်ထိုက်တယ်ဆိုတဲ့စကားကိုကြည့်မယ်ဆိုရင်နောက်ထပ်နှလုံးပြန်ကြည့်ရတယ်။အာဒေဝနာပန္နိတာသေဝနာအာဒေဝနာဘာလာပန္နိတာသေဝနာမကောင်းတာကိုပြောတာမကောင်းတာကိုလုပ်တာမကောင်းတာတွေးတာဟာဘာလာအဲ့ဒီပုဂ္ဂိုလ်ကိုမကောင်းပါနဲ့ကောင်းတာပြောကောင်းတာတွေးကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကိုပန္နိတာအဲ့ဒီပုဂ္ဂိုလ်ကိုပေါင်းဒါဆိုမကောင်းတာကိုစတဲ့မပေါင်းဘူးကောင်းတာပေါင်းပေါင်းပြီဆိုရင်ပူဇော်စားပူဇော်နေရကိုလည်းပူဇော်တတ်တယ်ပြီးတော့သူများတွေ့လည်းပဲဟိုကပူဇော်ခံထိုက်တယ်ဒါဆိုစတဲ့နှစ်ခုကြည့်ရမှာပေါ့နံပါတ်1အများနဲ့ပတ်သက်ပြီးကြည့်တတ်ပေါ့အာဒေဝနာဘာလာလောကမှာအပြောအဆိုအနေအထံနေနေညာညာတောင်းလာလို့ရတဲ့အခါမှာအကုသို့ဖြစ်များတဲ့ပုံပုံတွေကိုမပေါင်းပါနဲ့။ဘာဖြစ်လို့လဲဆိုတော့မကောင်းတဲ့ပုံပုံပေါင်းတာများရင်အကုသို့စေကများလာတယ်။အကုသို့ကလောဘရဲ့ဒေါသရဲ့မောဟရဲ့မလုပ်တဲ့နာကိုလောဘကများလာတဲ့ပုံပုံတွေကမောဟများတယ်တဲ့။ပူဇော်တဲ့ပူဇော်တဲ့ပုံပုံကိုပူဇော်မှန်းမသိတော့ဘူး။ပြီးတော့ပေါင်းတဲ့ပေါင်းတဲ့ပုံပုံလည်းပဲပေါင်းရမှန်းမသိတော့ဘူး။ပေါင်းတဲ့ပေါင်းတဲ့နာကဥစဉ်လို့ပန္နိတာသေဝနာနေစဉ်ပြည့်စဉ်လှူရှားသွားလာနေထိုင်တဲ့အခါမှာကာယကံဝစီကံမနောကံတန်ရှင်းစင်ရည်ပြီးတော့ကောင်းတာကိုလုပ်ကောင်းတာကိုပြောကောင်းတာကိုတွေးနေတဲ့ပုဂ္ဂိုလ်ကိုပေါင်းဖို့မှန်တာပူဇော်ထိုက်တဲ့ပုဂ္ဂိုလ်ကိုပူဇော်တတ်တာတဲ့အဲ့ဒါကြောင့်ဘုရားရှင်ကနေတော့မင်္ဂလာတရားတော်မှာဆိုရင်အာသေဝနာဘာလာပန္နိတာသေဝနာပူဇာစာပူဇာနေရဒါကကိုကပူဇော်တတ်အောင်သင်ပေးတာပဲရှိသေးတာအဲ့ဒါပူဇာစာပူဇာနေရပူဇော်ခံထိုက်တဲ့ပုဂ္ဂိုလ်ကတနည်းကျရင်ကိုယ်လည်းဖြစ်လာနိုင်တယ်။အဲ့ဒါပူဇော်ခံထိုက်တဲ့ပုဂ္ဂိုလ်တရားဖြစ်ဖို့ဆိုရင်ဥစ္စာကတန်ခါးရဲ့ဘုံမှာမှာကြည့်ကြည့်။အင်းစလီကရေလီယောအကဒခိနီယောလောကီခံထိုက်တဲ့ပူဇော်ခံထိုက်တဲ့ဆိုတာကကိလေသာကင်းစင်နေမှာ။အဲ့ဆိုရင်အပြင်မှာရှိတဲ့ပုဂ္ဂိုလ်တွေကိုမပေါင်းမဲနေရတယ်လို့အပြင်မှာရှိတဲ့ပုဂ္ဂိုလ်တွေကိုပေါင်းပြီးနေရတယ်လို့ကိုယ်မှရှိနေတဲ့အကုသို့ကိုမပေါင်းနဲ့ကိုယ်မှရှိနေတဲ့ကုသို့ကိုပေါင်းဟုတ်ပြီအကုသို့ကိုမပေါင်းနဲ့ဆိုတော့စလို့အကုသို့စေတဲ့နဲ့တော့မဖြစ်နဲ့ပြီးရင်အကုသို့စကားတွေတဲ့နဲ့တော့မပြောနဲ့ပြီးရင်အကုသို့တွေကိုတဲ့နဲ့တော့မတွေးနဲ့ဟုတ်ပြီတွေးတယ်ပြောတယ်လုပ်တယ်ဆိုရင်ကိုကဘာလာဖြစ်သွားတယ်ဘာလာဖြစ်ပြီဆိုတာနဲ့ပဏိဒမဟုတ်တော့ဘူးပဏိတာမဟုတ်တဲ့ပုဂ္ဂိုလ်တရားကလောကမှာရှိတဲ့လူတွေကကိုယ်ကိုမပေါင်းတော့ဘူး။အဲ့ဒါကြောင့်ကိုယ်ကနေတော့ကိုယ်မှာရှိနေတဲ့ကိလေသာကိုမပေါင်းပါဘူး။အော်ကိလေသာမပေါင်းစင်တော့ပေါင်းပါလေ။ကုသိုလ်ပြန်ပေါင်းပါလေ။သူများကိုတော့ကိုယ်ကရွေးတယ်။ဒီလိုဆိုရင်လူကောင်းဒီလိုဆိုရင်မကောင်းတဲ့လူ။အော်ကိုယ်မှာလည်းပဲကောင်းတဲ့စိတ်မကောင်းတဲ့စိတ်ဆိုတာရှိတယ်။မကောင်းတဲ့စိတ်ဆိုရင်မထားဘူးမဖြစ်အောင်ဆိုတော့ကိုယ်ကမွေးယူပါလေ။ကောင်းတဲ့စိတ်ဆိုရင်ထားမယ်ပြန်မစလာကိုကိုပြန်ဝင်မြူမှာအဲ့ဒါမှာကိုကဘာဖြစ်လာဆိုပူဇော်ခံထိုက်တာပူဇော်တတ်တဲ့ဖြစ်ကနေတော့ပူဇော်ခံထိုက်တဲ့ဖြစ်ကိုပြောင်းမဲ့ပြောင်းမဲ့ဆိုရင်ကကိုမှရှိနေတဲ့လောဘဒေါသမောဟကိုတန်နေတဲ့များရှော့ပြရတယ်ရှော့တယ်ဆိုတာလည်းပူဇော်ကိုပဲပြန်လောဘဒေါသမောဟနဲ့ဘောအရှင်ဟန်ရတာပါပဲရှော့တယ်ဆိုတာတခြားမဟုတ်ဘူးဒူစရိုက်လောဘနဲ့ဒူစရိုက်ကကာယဒူစရိုက်ဝစီဒုစရိုက်မနောဒုစရိုက်အော်သုံးပါရှိမယ်ဦးဇင်းတို့ကာယဝစီကမနောကံဆိုကံသုံးပါရှိပြီမယ်ဦးဇင်းတို့ရှောင်ကြမ်းမယ်ဒုစရိုက်ကစုစုပေါင်း၅ပါးရှိတယ်ပါဏာတိပါဒအာလိဏာလနာကာမေလုမေသနာဘုဒ္ဓဝါဒသုရမေယခရမနာအဲ့မှာဦးဇင်းတို့နှစ်သိကိုရောက်ပြီဆိုရင်ဗမာလူကဘာလုပ်တတ်လဲဆိုတော့ဇီဝိတာဒါနာငါးကုဒါမျိုးတွေပြီးတော့နွားကိုလွတ်တာမျိုးတွေရှိပါတယ်ငါလို့တန်မောင်းတော့တာကတစ်နေ့မှတစ်ခါပါဒါကြောင့်နေစဉ်နေစဉ်ကိုမငါပဲဖြစ်ဖြစ်နွားပဲဖြစ်ဖြစ်တက်ရှိတဲ့ဘဝကိုမဆက်ဖို့လို့ကြိုးစားအားထုတ်နေတဲ့ပုံစံတရားကလောကမှာရှိတဲ့တဘဝအလုံးကိုအသက်ရှင်ဝင်ပြီးလိုက်တာမျိုးတော့ဇီဝိတာဒါနာပဲဒါကြောင့်ကိုကကိုယ်စောခံထိုက်တဲ့ပုံစံတရားဖြစ်ဖို့ဆိုရင်နေတိုင်းနေတိုင်းဇီဝိတာဒါနာလုပ်နေဖို့လိုတယ်ပြီးတော့အာဒိနာဒါနာသူမြတ်ပစ္စည်းကိုကိုကမယူတာကိုယ်မှရှိတဲ့ပစ္စည်းကိုမလုံနိုင်မှုဆိုရင်သူများရှိတဲ့ပစ္စည်းသူ့အတူသုံးနိုင်ပါစေဆိုတဲ့ဒ
ဒါနစေတနာနဲ့ကိုကလောကကိုဖျက်ဆီးနေမယ်ဆိုရင်ကိုတို့ကဖြစ်နေပြန်ရောပြီးတော့ကာမေတုမိစ္ဆာစာရာဒါလည်းပဲဘုရားဝါဒမှာရည်ကြီးတဲ့သုံးမှန်ချက်ကိုပဲပြီးရင်ဟိဝိပယောကောဒုက္ခအပိယိတံပယောကောဒုက္ခခြေတဲ့သူနဲ့ဝေရတာတွေမောင်းတဲ့သူနဲ့နေရတာတွေဟာဒုက္ခဆိုရင်ဒုက္ခကင်းကျင်တဲ့စိတ်ရှိခဲ့တဲ့ပုဂ္ဂိုလ်တွေကကာမေတုမိစ္ဆာစာရာကိုရှောင်ကျင်ရတယ်ကာမေတုမိစ္ဆာစာရာကိုရှောင်ကျင်လိုက်တာနဲ့တင်တယ်နဲ့ရလာတဲ့ဒုက္ခပြီးရင်ဟိတံပယောကောသုခောခြေတဲ့သူခြေတဲ့သူသဘောကျတဲ့သူနဲ့နီနနာနေခွင့်ရတာဘဝကနေတိုင်းစားတော့ခွင့်ရတာလည်းပဲချမ်းသာမှုတစ်ခုပဲပြီးတော့မောတာဝါဒနေနေညညရှင်သာတဲ့ပုဂ္ဂိုလ်တွေကတခါရရင်မုဒ္ဒကပြောမိတယ်လေမုဒ္ဒပြောမိပြီဆိုရင်သစ္စာတရားမကြားနိုင်တာမို့လို့မုဒ္ဒကိုရှောင်ကျင်အောင်နာဟိုကကြိုးစားရတယ်ပြီးတော့သူရမေရဒီမှာတော့ရှားပါတယ်တော်တော်ကိုရှားတယ်ပြောမှာသူရမေရမရှိဘူးလို့ရှိပါတယ်အခုနဲ့တကူမှဆိုရင်လည်းအရင်တော့တဲ့လူတွေဘီယာတော့တဲ့လူတွေရှိတယ်။ဒါမဲ့အဲ့ဒါကအနည်းဆုံးဥစ္စာဗမာတွေပြောတာနော်။ဒီနိုင်ငံခြားလူစုတို့ပြောစရာမလိုဘူး။ဥစ္စာဗမာတွေအနည်းဆုံးကတောက်ကြတယ်၊မူးကြတယ်။ဒါမဲ့အများစုကတော့ကောင်းတယ်ပြောမှာပေါ့။စင်ကာပူနိုင်ငံမှာနာမည်ကြီးတဲ့ဆရာတော်တွေ၊ဂုဏ်သိက္ခာရှိတဲ့ဆရာတော်တွေလာလာပြီးတော့တရားဟောတာတွေ၊တရားကြားတာတွေရှိနေတော့ရင်ကြီးသိမ်မွေတဲ့ပုံပုံတွေဖြစ်နေပြီ။အဲ့ဒါကြောင့်သုရမေရိယတော့တနေ့တော့ရှောင်ကျင်ရပါတယ်။အဲ့တော့ရှောင်ကျင်နေတာကအာသေဝနာပါလာမယ်။မကောင်းတာကိုမလုပ်ဘူး။ဒါဆိုအာသေဝနာပါလာမကောင်းတာမလုပ်နဲ့ရတာမဟုတ်ဘူး။ပန္တိတာသေဝနာ။ကောင်းတာကိုလည်းလုပ်နေဖို့လိုသေးတယ်။ဥစ္စာတော့လူကောင်းတာပေါင်းရင်ကိုယ်စိတ်ကိုလည်းကောင်းတာကိုပြောင်းပေးရတယ်။အဲ့ဒါဆိုလေးတိုင်းပြောင်းဖို့ဆိုရင်ဘာလုပ်ရလဲဆိုတော့မနေ့အရာထာတာနဲ့တကယ်နဲ့ဥစ္စာတို့အိမ်မှာရှိတဲ့ဖေရကိုရေကတ်တာတွေဆုံကတ်တာတွေပန်းကတ်တာတွေဒါလောရတယ်။ဒါပဏိတသေဝနာပဲ။ကောင်းတာကိုလုပ်နေတာ။ပဏိတဆိုတာကောင်းတာ။သေဝနာဆိုတာမှီဝဲတာ။အဲ့ဆိုကောင်းတာကိုနေတဲ့လူကိုလိုတယ်။ဒါကဥစ္စာလို့ပန်းကတ်တာတွေရေကတ်တာတွေကဒါကကာလံကာလံမို့လို့ဒါနပုစုပေါ့။ဟောပန်းကတ်ပြီးဥစ္စာလို့ဒီနေ့မသွားဘူးကြ။ပြန်ရှိကိုပြီးတော့မာဘတိလာယူနိုင်သေးတယ်။ဟောဒါဆိုတိလာပြန်ဖြစ်လာရော။ဒါဆိုဒါနလည်းဖြစ်တယ်။တိလာလည်းဖြစ်တယ်။ဒါမှလည်းဆိုတော့မဟုတ်ဘူး။ဒါဗျာမထန်နိုင်ဘူးဆိုရင်တော့မဩကာသဘရောညွတ်တယ်ဘရောနဲ့ခါမှာစက်တက်ကတည်ပြီးတော့ဆိုနေတဲ့ဂရောနေတယ်ဆိုရင်ဒါလည်းသမထတစ်ခုပဲဒါစိတ်ကိုယဉ်ကျေးအောင်ဆုံးပါလားဒါကြောင့်ကိုကပန္နိတာသေမနာပဲကောင်းတဲ့စိတ်တွေကိုကိုကအမြဲတမ်းမှီမဲ့တဲ့ပုံပုံတရားကကြာတော့မှဖြစ်လာရင်ယဉ်ကျေးလာတယ်ယဉ်ကျေးတဲ့ပုံကပူဇာစာပူဇာနေတာပူဇော်ခံထိုက်တာပဲဒါကြောင့်ပူဇော်ခံထိုက်တဲ့ပုံကိုရှာနေမဲ့အစားကိုကိုနဲ့ပူဇော်ခံထိုက်အောင်ပြင်ကြိုးစားရတယ်မကောင်းတာဆိုရင်မလုံနဲ့မပြောနဲ့မတွေးနဲ့ကောင်းတာဆိုရင်လုံပြောတွေးဒါကိုဘုရားရှင်ကမင်္ဂလာတရားတွေတရားတွေနဲ့ဟောခင်ကလေးကဒီစကားလေးကိုပြောခဲ့ပုံပါလေဒါမဲ့စကားတော့ပုံမှန်မတူဘူးမကောင်းလို့ရှောင်းကောင်းလို့ဆောင်းရှင်မစိတ်ကိုဩဒါပြောရတယ်စိတ်နာပြုစင်တဲ့ပုံပုံမှာမဖြစ်လေပူဇော်ခံထိုက်တာဒါကြောင့်မကောင်းမှုကိုရှောင်ရတယ်ဒါဆိုရင်အာသေဝနာဘာလာပဲပေါ့ကောင်းမှုကိုဆောင်ရင်ပန္တိတာသေဝနာ။အောပူဇော်ခံနေတယ်ဆိုတာစိတ်ထားအရှင်းလို့ဟုတ်တယ်မလား။အဲ့ဒါကြောင့်ကိုကနေပြီးတော့နေ့စဉ်နေ့စဉ်တနေ့မှတစ်ခါကုသလုပ်ပြီးတော့နေ့တည်းကုမယ်အစား။တနေ့မှတစ်ခါကုသလုပ်ပြီးတော့နေ့တည်းကုနိုင်မယ်ဆိုရင်ဘဝကပြည့်စုံမှာပါပဲ။ Happy New Year လို့ပြောမယ်စား။ Happy New Day လို့ပြောရင်ပိုကောင်းတယ်။တနေ့မှတစ်ခါကုသလုပ်ပြီးတော့ပျော်ရွှင်စရာနှစ်သက်ဖြစ်ပါစေလို့ပြောမိမယ်စာတနေ့တစ်ခါပို့လို့တော့ပျော်ရွှင်စရာနှစ်သက်ဖြစ်ပါစေလို့ပြောရင်ပုံမူရောပြည့်စုံတယ်ဒါဆိုရင်နှစ်သက်ခုမှပြောမယ်စကားတစ်ခုပဲနှစ်သက်ခုမှမဟုတ်ဘူးနှစ်သက်ကိုယ်တိုင်းကိုယ်တိုင်းကောင်းတာကိုလုပ်မိမယ်ဆိုရင် Happy New Day ပါပဲဒါကြောင့်ကောင်းတာကိုလုပ်တဲ့ပုံကိုတောက်ထူးရင်ပြောလိုက်ပါ Happy New Day အဲ့ဒါဘာလို့လဲဆိုတော့ဆောပါတလူခေါ်လိုက်တာပဲဒါတိလာမှာဆိုရင်ပတ္တာဒါနမှာပတ္တာနမောဒနာဝန်တာလာပဲကိုယ်နဲ့လောက်တာတော့မဟုတ်ပေမဲ့သူများလောက်တာလေးကိုပါပြီလေကိုယ်စဲတဲ့ကခြေနဲ့နေတာဒါကုသိုလ်ဖြစ်စေတာပဲဘာဖြစ်လို့လဲပန္တိတာသေမနာကောင်းတဲ့စိတ်ကိုကိုယ်အမြဲတမ်းဝင်နေတာ
ူကောင်းကိုပေါင်းမင်းပေါင်းပေါင်းမှာမဟုတ်ဘူးเนาะစိတ်ကောင်းကိုပေါင်းရင်ဘဝမှာပြောင်းတယ်လူကောင်းပေါင်းလို့ဘဝပြောင်းခြင်းမှာပြောင်းတာစိတ်ကောင်းပေါင်းရင်တော့ဘဝပြောင်းတယ်အော်မကောင်းတဲ့စိတ်ကိုဖိရင်ဘဝပြောင်းတယ်မတူเนาะအကုသို့ကုံသွားရင်တော့ရဟန္တာဖြစ်တယ်ဒါကြောင့်ဆိုတော့ရဟန္တာမဖြစ်ခင်အကုသို့ရှိနေတဲ့အတွက်ကောင်းတဲ့စိတ်ကိုမွေးမြူပြီးတော့နေထိုင်ရတာကောင်းတဲ့စိတ်ကိုမွေးမြူတဲ့အတွက်ဘဝတွေတဖြည်းဖြည်းနဲ့ပြောင်းနေသွားတယ်။လူကလေးတော့အနက်ကလေးတော့ပြန်ပါ။ဒါပေမဲ့သူ့ဒီစိတ်ကောင်းရှိအောင်နဲ့ဘဝကလောဘဆိုတာဖြစ်နိုင်ဖို့မကောင်းတဲ့အကုသိုလ်စိတ်ကိုတတ်တဲ့မဲ့ဖို့ပေါ်မှာဘဝကဖြစ်တာ။အဲ့ဒါကြောင့်ဦးဇင်းက Happy New Day ရှိမယ်။ Happy New Year ရှိမယ်။ Happy New Life ရှိမယ်။အဲ့ဒါလည်းပဲဆိုရင်ငင်းလို့မရတဲ့အရာတွေပဲ။တကယ်လို့ရမ်းတာမဖြစ်သင့်ဘူး။သောတာပန်တက္ကရကံအနာကံပြီးတော့ပုထုဇဉ်အဲ့ဒီပုဂ္ဂိုလ်တွေကနေတဲ့နေတဲ့ဖြတ်တတ်နေတယ်လို့လာတဲ့လာတဲ့ဖြတ်တတ်နေတယ်နေတဲ့နေတဲ့ဖြတ်တတ်နေဘဝတိုင်းဘဝတိုင်းဖြတ်တတ်နေတယ်ဖြတ်တတ်နေတဲ့နေဖြတ်တတ်နေလာဖြတ်တတ်နေနှစ်ဖြတ်တတ်နေဘဝမကောင်းခဲ့ဘူးဆိုရင်စိတ်ကတောကပြည်တယ်ကဒုက္ခဒုမနတလာနေတယ်တောကဒီအဝိဇ္ဇံဖြစ်ဖို့အတွက်ဒီကခြေခံလို့တည်ထားတဲ့ပုဂ္ဂိုလ်တရားကဘဝတဲ့ကိုတောကခွာလာတဲ့အကြောင်းမရှိဘူး။အဲ့ဒါကြောင့်ဆိုတော့ဘုံမှန်တွေနေတဲ့နေတဲ့နှင်းတဲ့ကုကာကမှာကောင်းတာပေါ်လို့လေးရှိတယ်။ဆိုပါဆိုပြန်မြို့ရွာနေလေးမှာဆိုရင်လမ်းတိုင်းလမ်းတိုင်းတန်ခါတော့အရှင်မြတ်မြတ်ကိုပင့်ပြီးတော့ပရိယောကြတယ်။အကာအကွယ်လောက်တာပေါ့ဗျာ။ဆိုလိုတာကမကောင်းတာတွေမဖြစ်ပါစေနဲ့မကောင်းတာတွေမလာပါစေနဲ့တန်ခါတော့မြတ်အကာအကွယ်ပေးတယ်။ဒီနေ့မကိုကိုလည်းအကာအကွယ်ပါ။မကောင်းတာတွေလုံးမိပါစေနဲ့မကောင်းတာတွေမပြောမိပါစေနဲ့မကောင်းတာတွေမလွှင့်မိပါစေနဲ့ဒါကိုကိုကို protection လုပ်တာပဲတန်ခါတော်မြတ်က protection လုပ်ပေးတာကအားတည်းကြမမြင်တဲ့ဘဝကိုဥစ္စာကောက်ွယ်ပေးလို့ရတာကိုကိုကောက်ွယ်ရင်မမြင်တဲ့ကိလေသာဘဝကောက်ွယ်လို့ရတယ်မမြင်တဲ့ဘဝကိုကောက်ွယ်တာကလွယ်တယ်မမြင်တဲ့ကိလေသာကိုကောက်ွယ်တာကခက်တယ်အဲ့ဒါကြောင့်ကိုကိုကိုပူဇော်တတ်ဖို့လည်းကြိုးစားတယ်တမောသူများအနေနဲ့ကြည့်မယ်ဆိုရင်ပူဇော်ခံထောက်လည်းပဲကိုကကြိုးစားတယ်သုံးချက်ပါအာဒေဝနာပါလာပန္နိဒာဒေဝနာပူဇာစာပူဇာပြေဒါဆိုရင်လူတွေကမကောင်းတဲ့လူကိုမပောင်းတဲ့လူကိုမကောင်းတဲ့စိတ်ကိုလည်းပဲပြောင်းပေးပါပြီးတော့ကောင်းတဲ့လူကိုပောင်းတဲ့လူကိုပဲကောင်းတဲ့စိတ်ကိုလည်းပဲလှုပ်ပေးပါထားပေးပါဒါကနေတိုင်းနေတိုင်းနှစ်သက်ကိုကုဖို့အတွက်နေသက်တွေပြောင်းနေကြတာပဲနေသက်နေတိုင်းပြောင်းနေတာများရင်နှစ်သက်ကိုဖြစ်ဖို့ကဘာမှမခက်ဘူးနေတဲ့တွေများလာရင်ဘဝတွေကိုပြောင်းဖို့လည်းမခက်ဘူးဥစ္စာဘဝတွေအသက်တွေကြီးလာတယ်ဆိုတော့ရှမ်းမောဖို့နှစ်တွေကုန်သွားကုန်သွားတာအသက်ရှိလာတယ်လို့မထင်နဲ့အသက်ကတူလာတာဟုတ်တယ်မလားဥစ္စာအသက်ရှိလာတာလားအသက်တူလာတာလားတူလာဘူးအသက်တူလာတာတချို့ပြောတယ်လေအသက်ရှိလိုက်တာတဲ့မဟုတ်ဘူးအသက်တဖြည်းနဲ့တူသွားတာသူ့အတွက်ဆိုရင်ပြောဥစ္စာနဲ့ကြည့်မယ်ဆိုရင်တော့သူ့အတွက်ဆိုရင်အသက်တရားရှိပြီပေါ့အတော့ခါကိုနှစ်တရာခံခဲ့ပြီးတော့နောက်ထပ်ဘဝတစ်ခုယူဖို့အတွက်အစင်းသိဖြစ်နေတာသူကိုလည်းပဲဒီတက်မှာပါမှာပဲနေတာနေတာအာဟုတုနဲ့မွေဖွားနေတဲ့ပုဂ္ဂိုလ်တရားကောင်းတဲ့ပုံရောက်ပြီးတော့ကောင်းတဲ့ဘဝကိုရဖို့ဆိုတာမလွယ်ဘူးအဲ့ဒါကြောင့်မကောင်းတဲ့အာဟုတုကအပယ်ပို့တယ်ဆိုရင်ကောင်းတဲ့ပုဂ္ဂိုလ်ကသူကလေးကိုတော့အိုပေးမှာပဲဒါ new deal ကိုဥစဉ်ဖန်တီးတဲ့ပုဂ္ဂိုလ်က new ဘုံလေးရမှာပဲမွေးရင်လည်းမကောင်းမွေးဖို့လိုအပ်တယ်ရှိလို့လားလို့တချို့ကမေးလိမ့်မယ်ရှိတယ်ပြောသေပြီမှဒီမကိစ္စတစ်ခုကိုတွေးနေမယ်ဆာအခုတွေးအောင်နဲ့အတိတဲ့အတိတစ်ခုတော့ဒီခါနဲ့ပြင်ပြီးတော့နေလိုက်ပါဒါနေတိုင်းပြင်ဆင်မဲ့ပုံကိုတရားသိထားမဲ့အတိတစ်ခုပဲဒါကြောင့်မကောင်းတာကိုမတွေးပါနဲ့မပြောပါနဲ့မလုပ်ပါနဲ့ကောင်းတာကိုတွေးပါပြောပါလုပ်ပါဒါအာဒေဝနာဘာနာပန္နိဒာသေမနာပဲဒါဘာဖြစ်လို့လဲဆိုရင်စိတ်ချဖြူစင်တဲ့ပုဂ္ဂိုလ်မှလုံနေတဲ့အလုပ်တစ်ခုပဲဒါနှင်းသိမ့်မဟုတ်ဘူးနေတဲ့တစ်ခုကိုတည်ဆောက်တဲ့လူတိုင်းလူတိုင်းနေတဲ့နေ့ကိုကုသနဲ့စပါပါကုသနဲ့ဆုံးပါပါအစားနဲ့အဆုံးကောင်းခဲ့လဲဆိုရင်ပြည်သက်နေတဲ့သုတိကလှနေမယ်ဆိုရင်ဘယ်ဘဝကိုပြည်သက်နေတဲ့သွားသွားဘယ်ဘဝကသုတိနဲ့သိသိမကောင်းတဲ့အကြောင်းမရှိဘူးဒါကြောင့်အစားနဲ့အဆုံးကောင်းခြင်းဆိုရင်အလေကပြန်ကောင်းဖို့လည်းလိုသေးတယ်အခုဆိုရင်ဆိုတော့အလယ်ကိုရောက်နေပြီ။ဘုံရောတော့ဒီမှာတုံးတာပေါ့နော်။နေစဉ်ရှင်သန်တဲ့ကာလမှာမကောင်းတာကိုမလွှင့်မိအောင်မကောင်းတာကိုမပြောမိအောင်မကောင်းတာကိုမလုံးမိအောင်တဆင်းစီတော့
မကောင်းတာတွေးမိတယ်ဆိုရင်တော့မကောင်းတာကိုမပြောမြင်အောင်ထင်ရတယ်မကောင်းတာကိုပြောမိတယ်ဆိုရင်တော့မကောင်းတာကိုမလုပ်ရအောင်ထင်ရတယ်ဒါကြောင့်တစ်စင်းနေဦးစင်းလို့ပြောတာလားမကောင်းတာကိုမတွေးမိအောင်တွေးမိတယ်တွေးမိရင်မပြောမိအောင်ပြောမိရင်မလုံးမိအောင်ထင်ပြီပါအခုတော့အဆုံးကြီးတယ်မှာအဆုံးကြီးတော့မလုပ်ရဆိုတော့ဦးစင်ကရှုံးတာပေါ့ဟုတ်ပြီနော်အဲ့ဒါကြောင့်နေတိုင်းနေတိုင်းနေတဲ့တွေကိုညှောန
ကတ်ကတ်ကိစ္စတခုတော့မဟုတ်ပါဘူးအိမ်မှာရှိနေတဲ့ဖျားစီကိုသွားပြီးတော့ရေတစ်ခွက်ကန့်လိုက်တာနဲ့နေတဲ့ကိုဥဒုံနဲ့စားတာပဲဒါမှမဟုတ်လုံနိုင်လို့ဆိုရင်တော့ကောင်းတဲ့ဘဝကိုမျှော်လင့်ဖို့ဆိုတာမဖြစ်နိုင်ပါဘူးကောင်းတဲ့သားနဲ့ကြုံရတဲ့သားနဲ့မှာကောင်းတဲ့စိတ်ကိုမွေးပြီးတော့ကောင်းတဲ့လူကိုမလုံနိုင်ခဲ့ဘူးဆိုရင်တော့မကောင်းတဲ့အရာကိုမျှော်လင့်တဲ့ပုံစံတရ
ဒီနေ့ကျွန်တော်တို့ကဒီနေ့ကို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 ကျွန်တော်တို
day by day yet တရက် ပြီး တရက် ကူးသွားတာကို year လို့တော့တောင်းတယ် တနည်း ပြီး မှ ပြော မယ် စာ တရက် ရောက် တိုင်း ရောက် တိုင်း ပြော နိုင် တဲ့ ပုံပုံတွေ ပြန် 조사 ကြ လုံး စရာ မှာ တစ်ချက် ပဲ ရှိ တယ် ဖခင်က ပြော တဲ့ တမ တစ်ချက် ပဲ မလုပ် သင့်တာ နဲ့ လုပ် သင့်တာ အဲ့ဆိုရင် မပြော သင့်တာ နဲ့ ပြော သင့်တာ မတွေး သင့်တာ နဲ့ တွေး သင့်တာ ရှင်းရှင်း လေး အာသေဝနာ ဘာသာ နဲ့ ပန္တိတ သေဝနာ ဘိနမ နဲ့ ပြော မယ် ဆိုရင် ကုသိုလ် နဲ့ အကုသိုလ် ဒီလိုရှင်းတဲ့သဘောတရားကိုကိုသိပြီးတော့မကျင်းမှုဆိုရင်ကိုလောက်အမဲတက်သူရှိမှာမဟုတ်ဘူးလက်ဒီဆရာတော်လည်းပဲဆုံးမခဲ့တာရှိပါတယ်ခွင့်သာခိုင်မှာမလိုက်ခြင်းနဲ့တဲ့မိုင်းသူရှိသေးလေလားအဲ့ဆိုဥသာမဏေအကြောင်းကြီးပဲနေတဲ့နေနဲ့ဥသာဘုံမိုင်း tradition တွေအရ ကိုယ်ကိုပြန်ပေးပါပူဇာစာပူဇာနေရပူဇော်ခံထိုက်တဲ့ပုဂ္ဂိုလ်တယောက်ဖြစ်ဖို့ဆိုရင်နေတဲ့နေနဲ့ကိုယ့်စိတ်ကိုကိုယ်ခံစစ်ပေးပါငါဒီနေ့အကုသို့များခဲ့တယ်မနေ့ကကြာရင်အကုသို့နည်းစီရမယ်အကုသို့များခြင်းနည်းခြင်းကိုဥစဉ်ကညာရဲ့ဆုံးဖြတ်ပေးလို့ရတယ်ညာအယောင်တက်ကောင်မှပြန်ပြီးစစ်ကြည့်လိုက်ပါငါနေ့စိတ်ကိုကျိုးဆိုးတဲ့ပုံကြာဖြစ်ခဲ့ရတာနေ့စိတ်ကိုကျိုးဆိ
ကိုကြိုက်လို့ကျိုးဆောင်တာကျိုးဆောင်တာမဟုတ်ဘူးဘဝထဲမှာရှိနေရင်နေရဲ့အလားဆိုတာရှိနေတယ်လို့ပဲကံဆိုတာရှိနေရင်ဘဝဆိုတာရှိနေမှာမဟုတ်လို့ဘဝတော့ဥစ္စာတော့ကြိုးပြီးပြုတ်ပြီးတာတကယ်တကယ်ဘဝလိုချင်တဲ့ပုဂ္ဂိုလ်ကတရားတော်ကိုသိတဲ့ပုဂ္ဂိုလ်ခန္ဓာကိုသိတဲ့ပုဂ္ဂိုလ်တွေကတမယ်တဲ့စိတ်ရှိပါဘူးခန္ဓာရဲ့ဒုက္ခကိုမသိတဲ့ပုဂ္ဂိုလ်မှလာခန္ဓာကိုတဏှာတာဘဝကိုတဏှာတာအဲ့ဒါကြောင့်နှစ်သိက္ခာလက်ဆောင်နေတဲ့တတ်တဲ့တလောက်နေတဲ့ကိုဖန်တီးနေတဲ့နိုင်တဲ့ပုံစံတွေဖြစ်အောင်ကြိုးစားအားထုတ်ကြပါ။တရားလေးနဲ့ပြောမယ်ဆိုတော့အာဒီဝနာဘာလာနဲ့အန္တိတာဒေဝနာ။ဘိဓမ္မနဲ့ဆရာလေးပြောဆိုရင်အာကုသိုလ်နဲ့ကုသိုလ်။အာကုသိုလ်ဆိုရင်မလုပ်နဲ့။မပြောနဲ့မတွေးနဲ့။ကုသိုလ်ဆိုရင်လုံးပြောတွေး။ဘုံကကုသိုလ်ပြောခဲ့သလားမပြောခဲ့ဘူးလို့ဆိုတာညာအေးရမဝင်ခင်းလေးမှာပြန်ပြီးစကြည့်လိုက်ပါ။ပြန်စဲလိုက်တာနဲ့တပြိုင်နက်လင်းလာမဲ့နေ့ကိုကောင်းတဲ့စိတ်တွေတည်ပြီးသွားလို့ရတယ်။ကောင်းတဲ့စိတ်ကိုသူတည်သွားပြီဆိုရင်မှောင်သွားတဲ့နေ့တနေ့ကိုလည်းပဲကောင်းတဲ့စိတ်နဲ့ဆက်သွားလို့ရပါတယ်။အဲ့ဒါကတရားချင်းကသူတော်စင်များမိမိတို့ဘဝနေ့စဉ်ရှင်သန်စဉ်ကာလမှာ Happy New Year လို့ပြောနိုင်ခက်တယ်လို့ Happy New Day လို့ပြောနိုင်အောင်ကြိုးစားအားထုတ်ကြပါ။ကြိုးစားအားထုတ်တဲ့တိုင်းပဲခန္ဓာဉာဏ်ရောက်တရားရောက်ကိုသိပြီးတော့သိစာလေးပါမြန်ရက်ကိုမြင့်မောက်ပြုပြီးမယ်လီပါခိုလီပါကိုရရှိနိုင်သောဘုရားများဖြစ်ကြပါစေကုန်သတည်း။